မင်္ဂလာပါရှင်အောက်တိုဘာလ15ရက်စနေနေ့အတွက်ရှယံကုန်ရဲ့လှုပ်ရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစားတင်ပြပေးမှာကတော့ရန်ကုန်မော်လမြိုင်ရထားလမ်းမိုင်းတွင်၄ဧကျွဲဆိုင်တင်များဖြင့်ပြည့်စုံသွားမယ်တဲ့တင်ဖြစ်ပါတယ်။ရန်ကုန်မော်လမြိုင်ရထားလမ်းမိုင်းရဲ့အမှတ် 89အစံအမှတ်9090အစုံအမြင့်ရထားအားအော်တိုဝါ15ရဲ့ဒီဂရီမှာစကလက်ဧကျွဲဆိုင်တင်များဖြင့်ပြည့်စုံသွားမှာဖြစ်ကြောင်းသိရပါတယ်။အဲ့လိုပြည့်စွဲရမှာရန်ကုန်မော်လမြိုင်အမှတ် 89အစံရထားရန်ကုန်ဗူတာကြီးမှနက်နက်ရှင်နာရီတွင်ထွက်ခွာမှဖြစ်ပြီးမော်လမြိုင်ရန်ကုန်အမှတ် 90အစုံရထားကြီးဟာမော်လမြိုင်ဗူတာကြီးမှနက်နက်ရှင်နာရီတွင်ထွက်ခွာမှဖြစ်ပါတယ်။လက်မှတ်များအားမော်လမြိုင်ဗူတာကြီးတွင်နက်နက